တနင်္ဂနွေနေ့မွေးသူအားလုံးမင်္ဂလာပါ2024ခုနှစ်ဇွန်လ10ရက်နေ့နေ့14ရက်နေ့တွင်တည်ရှိနေတဲ့ကာလဟာရန်နောက်ဆက်များနဲ့ပြည့်နေနေတယ်ဆာဝဲဆာတန်ငွေကြီးလက်ပြောင်းလက်လွဲတည်ထားရမယ်သူများပြဿနာများကိုထံချရောက်ဖြေရှင်းပြီးတော့ကိုမှပါတော်ဝင်မကင်းသလိုပြဿနာတွေအလိုလျောက်ဖြစ်လာတတ်တယ်။အထင်မြင်လွဲမှားမှုများကိုဖြေရှင်းရလိမ့်မယ်။သူတပားကြောင့်ကိုယ်ရည်ရွယ်ချက်တွေနှောင့်နှေးချန့်ကြပြည့်ရွင်ခြင်းကြောင့်ပဲ။ဂတိပြတ်သူများနဲ့တွေ့တတ်တယ်။အရာရာကိုတည်နဲ့ထိမ့်ချုပ်ညှိနှိုင်းပြီးလုပ်ရမယ်။အိမ်တွင်းရဲ့လူမှုရဲ့အခက်အခဲလေးတွေကြားရဘဝကိုဖျက်ဆီးနေရလိမ့်မယ်။ရှင်းရနေမှာအလုံးစုံတည်ရှိရမယ်။မှန်တာနဲ့လက်တွေနဲ့ကွာမယ်ကိုယ့်ရဲ့နေ့မှာထူးခြားတဲ့ကံတွေဖွဲ့မယ်ကောင်းစေးကောင်းလျှော်ပြုလိုက်ရင်ဘေးကင်းခြင်းနဲ့ကောင်းခြင်းကံတွေရရှိလာလိမ့်မယ်ဆယ်ရဲ့နေ့မှာရည်မှန်းချက်တွေကိုဆောင်ရွက်လို့ကောင်းတယ်အပြောင်းလဲတွေရှိတယ်ဒါပေမဲ့မတော်တဆအမြင်ဖြစ်မှုတတိရှိရလိမ့်မယ်အနောက်တောင်ရက်ကိုတည်သွားစေခြင်းဖြစ်တတ်တယ်မနေ့ကိုးနိုင်တဲ့ဆယ်တိုင်းခွဲကြအသွာလန်နေတိုင်းထူးပြုတ်ကိုဆက်ရလိမ့်မယ်ဆက်တဲ့နေ့မှာဝေးကြီးကံကောင်းခြင်းလက်ပွင့်ခြင်းအခက်ခဲအလုံးကိုပြည့်လျောင်ဖြစ်ရှင်းနိုင်ခြင်းကြောင့်ပဲဆက်နေ့ရက်နေ့မှာမှန်းနာနဲ့လက်တွေ့ကြမယ်မတော်တဆထိခိုက်အန္တရာယ်ကိုဆက်ရမယ်အရှိရက်ကိုတည်သွားစေနေဖြစ်တတ်တယ်မနေ့ခုနှစ်နိုင်ခွဲနဲ့ကိုးနိုင်အတွင်းမှာတော့အသွာလန်ထူးပြုတ်တည်ထားမယ်အနေထားရှိတယ်73ရက်နေ့ကတော့ရံများခြင်းအပြိုင်ဆိုင်များခြင်းနဲ့အနောက်ရှင်များခြင်းတွေကိုကြုံတွေ့ရမယ့်နေ့တစ်ခုဖြစ်တယ်။မူလရည်မှန်းချက်နဲ့လက်တွေ့ကွာဟမယ်။ပြီးမှအလိုရှိရာပြည့်စုံတဲ့အရေးပါတဲ့ခြေလှမ်းသစ်လည်းစတင်ရလိမ့်မယ်။14ရက်နေ့မှာရပိုင်ခွင့်နဲ့လက်ဝယ်ပြန်လည်ရရှိပြီးတော့ကောင်းသောအကျိုးဆက်ရဲ့အနှစ်သာရကိုရရှိခံစားမှာဖြစ်တယ်။ကြာသပတိနေ့ဗုဒ္ဓဟူးနေ့တောက်ကြာနေ့မွေးသူတွေနဲ့ပူပေါင်းလုပ်တဲ့လုပ်ငန်းရပ်တွေဟာကောင်းသောအကျိုးကျေးဇူးကိုရရှိလိမ့်မယ်တနင်္ဂနွေနေ့ရင်္ဂနေ့မွေးသူများကြောင့်စိတ်နှောက်ရှက်များမယ်ရည်ရွယ်ချက်ပြည့်ရွေးမယ်စိတ်ပင်ပန်းရမယ်ငါခွန်ကိုကနန်းနေ့အကျိုးပေးတယ်အဖြူအစိမ့်မိခိုးရောင်တို့ကိုဝတ်ပြီးအလိုရှိရာကိစ္စများဆောင်ရွက်အောင်မြင်နိုင်တယ်လက်ကင်ဘွားဖြူတဲ့ကိုအမွှေးနံ့သာပဲပြန်ပြီးဆောင်ယူခြင်းဖြင့်ကောင်းသောကံကြမ္မာတို့ကိုဖန်ပြီးရယူနိုင်ပါလေကျေးဇူးတင်ပါတယ်တနင်္လာနေ့မွေးသူအားလုံးမင်္ဂလာပါ2024ခုနှစ်ဇွန်လ10ရက်ကနေ14ရက်နေ့တော်တွင်မှာရည်မှန်းချက်တွေရည်ရွယ်ချက်တွေအောင်မြင်မယ်စိတ်ချမ်းမြေ့စရာတွေရှိမယ်စမ်းပွင့်မယ်မိကောင်းဆွေကောင်းထောက်ကူရမယ်မိသားစုနဲ့ပတ်သက်တဲ့ကောင်းသောတည်င်းစကားဖြစ်တည်မှုကြောင့်မယ်အယဝင်းနဲ့ဆက်ဆက်မှုကြောင့်ပဲမယ်အမျိုးသမီးမိတ်ဆွေကြည်ခဲ့တာကထူးခြားသောကူညီရရှိမယ်လုပ်ငန်းခွင်တွင်ကိုယ့်ရဲ့ရည်မှန်းချက်နဲ့လိုလားချက်တွေအောင်မြင်မယ်ပြိုရသူများလွန်စွာစမ်းပွင့်မယ်ရှိရနေရတော့ကိုယ်အတွက်အရာရာကောင်းသောကံနဲ့အကျိုးပေးသောအနှစ်သာရတွေပြည့်ဝနေတယ်။ကိုယ့်ရဲ့နေမှာခီးကံကောင်းတဲ့လူမျိုးခွဲအကျိုးပေးမယ်။အရာဝင်းနဲ့ဆက်ဆက်ပြီးလုပ်တဲ့အလုပ်တရားနေအကျိုးပေးမယ်။ကောင်းစီကောင်းလျှော်ပြုလို့အမြဲတမ်းကောင်းတဲ့နေတစ်ခုဖြစ်တယ်။ဆယ်ရနေရငွေကြေးလက်လာဘကံကောင်းတယ်။ဒါပေမဲ့မတော်တဆနေပဋိပက္ခယံအနေလေးတွေကိုတော့အနောက်တောင်ရကုန်တည်သွားခြင်းဖြစ်တတ်တယ်။မနေ့ကိုးနိုင်တဲ့စနေခွဲတွင်အနေထားအသွာလာကျူးဆိုင်ရမယ်ဆက်တည့်ရနေ့မှာရံနောက်ဆက်တည်နဲ့ထိတ်ထိတ်ရင်ဆိုင်ရတယ်စီစဉ်တာနဲ့လက်တွေကွာဟမယ်စနေရနေ့ကအတိုက်ခံကြမှာတွတ်တက်မှုဖန်တီးနိုင်တယ်ရင်းအန်ရဲ့ရေအန်ရဲ့သတိထားခန့်ရံပฏิဘက်ကရှောင်းအရှိရကုတ်တည်သွားစနေဖြစ်တတ်တယ်မနေ့ခုနှစ်နိုင်ခွဲနဲ့ကိုးနိုင်တွင်မှာအသွာလာကျူးဆိုင်ရမယ်ဆက်သုံးရနေ့မှာတော့ဥတီကျက်တဲ့နဲ့လောကင်ကြီးနေအကျိုးပေးမယ်စိဘကဘဝကတွတ်တက်မှုတရားကြောင့်ဖွဲ့မယ်14ရက်နေ့ကတော့
မိမိလိုလားခြင်းနဲ့ရည်မှန်းချက်တွေကိုထူးထူးခြားခြားအောင်မြင်အောင်လုပ်ကိုင်နိုင်ခြင်းနဲ့ဘဝတိုးတက်သောခြေနေကောင်းကိုရရှိပါလိမ့်မယ်။တနင်္လာနေ့တောက်ကြနေ့အင်္ဂါနေ့မွေးသူတွေကောင်းချိုးပေးပြီးတော့ကြာသာပတိစနေနေ့မွေးသူများကြောင့်စိန်နှောင်ဆဲဖြစ်တတ်တယ်။6 5ခုကနန်းနေ့အကျိုးပေးပါလေ။အပြာရောင်ပန်းရောင်နုနေရောင်တို့ကိုသုံးပြီးလို့ရှိရကိစ္စများဆောင်ရွက်ပါပန်းရောင်နှင်းစီဖွင့်ဖျားကတ်လူပြီးလောရဆူတောင်းပါဆူတောင်းပြပါလိမ့်မယ်ကျေးဇူးတင်ပါအင်္ဂါနေ့မွေးသူအားလုံးမင်္ဂလာပါ2024ခုနှစ်ဇွန်လ10ရက်နေ့နေ့14ရက်နေ့တော်တွင်ပါရှင်ပြိုင်မှုအောင်မြင်မယ်ဘဝတိုးတက်မယ်ဝေကြီးကံကောင်းမယ်အပြိုင်ဆိုင်ကြမှာအောင်မြင်မှုရဲ့နှစ်သာရကောင်းစွာရရှိပြီးကြောချခြင်းကိုကြုံမယ်အကြီးကဲမိပါကျမ်းမာရေးချူကြမယ်အပြောင်းအလဲများမယ်ကုန်ကြများမယ်ပညာသင်တန်းနဲ့ပတ်သက်တဲ့ကံပွင့်မယ်အလုပ်ဖို့ကိစ္စဖို့ကြုံမယ်ဘဝကံတက်လာပေါ်ပါမယ်ရှင်းရည်နေရအတိုက်ခံကြတိုးတက်တဲ့အရာအဆင်ပြေမယ်ကိုယ့်ရည်နေမှာရန်နှောင့်ရှက်တဲ့နဲ့ထိတ်တဲ့တွေ့မယ်ခေါင်းစည်းခေါင်းလျှော်ပြပါထူကြတဲ့ကံပွင့်မယ်ဆယ်ရည်နေမှာအတိုက်ခံတွေကိုကြော်ပြီးတိုးတက်တဲ့ကံပွင့်မယ်မတော်တဆနေကိုယူဆရမယ်မနေ့ကိုယ်တိုင်နဲ့ဆယ်နေခွဲကြသွားလာယူဆရမယ်ဒီနေ့သာအနောက်တောင်ရောက်ကိုတည်သွားစရာနဲ့ရှိတတ်တယ်။စတ္တယနေ့ရတော့အလုံးစုံကံကောင်းခြင်းညီမကြောင်မြင်ခြင်းနဲ့ဘဝတိုးတက်ခြင်းရဲ့အနှစ်သာရကောင်းကိုကြုံမယ်။စတ္တယနေ့မှာအရာရာသတိနဲ့ရှင်ပြီးတော့အမားရည်တွေများမယ်။အခက်ခဲများမယ်။တိုက်ခတ်များမယ်။စိတ်အနှောက်အယှက်လေးတွေရှိတတ်တယ်။အသွာလာနေတိုင်းသူပြုကျူဆဲမယ်။ရှေ့ရောက်ကိုတည်သွားစရာနဲ့ရှိတတ်တယ်။မနေ့ခရနိုင်ခွဲနဲ့ကိုးနိုင်တွင်အသွာလာသတိရှိရမယ်။ဆသောရနေ့မှာပေါ်လာတဲ့နေသားတွေကတော့ကိုယ်တွေထူးချိုးပြတဲ့နေသားကောင်းပဲကိုဦးတည်တယ်။ကိုယ်ပိုင်ဆုံးဖြတ်ချက်နဲ့ဘဝတိုးတက်ဖို့ကိုရနိုင်တယ်။14ရက်နေ့မှာငွေကြေးကံကောင်းမယ်။ဦးတည်ချက်ပြောင်းပြီးလောက်ကန်ခြင်းတို့ရဲ့ကောင်းသောအကျိုးဆက်နဲ့တိုးတက်မှုတွေကိုစနစ်တကျဖန်တီးရယူနိုင်ပါတယ်။တနင်္ဂနွေနေ့သောက်ကြနေ့စနေနေ့မွေးသူတွေကောင်းချိုးပေးတယ်။တနင်္လာနေ့ကြာသာပတိနေ့မွေးသူများကြောင့်စိတ်နှောင့်ရှည်ရှိမယ်။နှစ်လေးကိုကနန်းနေအကျိုးပေးပါတယ်အညိုရောင်ပြာရောင်မိခိုးရောင်တို့ကိုသုံးပြီးတော့အလိုရှိရာကိစ္စများဆောင်ရွက်အောင်မြင်မှုတွေကိုရယူနိုင်ပါတယ်အိမ်မှာရှိနေတဲ့စေဘူးစေခွက်စေကတ်အဟောင်းတွေရှာဖွေပြီးစွန့်ပြစ်လိုက်ပါအညာကေဘီကောင်းခြင်းကံတွေရလာပါမယ်ကျေးဇူးတင်ပါတယ်ဗုဒ္ဓနဲ့မွေးသူအားလုံးမင်္ဂလာပါ2024ဇွန်လ10ရက်နေ့နေ့14ရက်နေ့တော်တွင်မှာပြောင်းလဲခြင်းနဲ့တိုးတက်ခြင်းနဲ့ကောင်းတယ်ရန်နဲ့ရှင်ပြီးလောက်ရမယ်မူလစီစဉ်တာကလုံးလွဲချော်သွားမယ်ငွေကြေးမြုပ်နှံမှုကြီးစားမလွတ်ရအောင်ရောင်းမဝယ်မဖြစ်တာတွေကျုံနိုင်တယ်ကိုယ့်ဘောမှာဂတိပြတ်တဲ့သူတွေနဲ့တွေ့မယ်စီမံကိန်းချပြီးလုပ်တဲ့လုပ်တွေကလုံးအဆင်မပြေဘူးပေါ်ပေါက်လာတဲ့ခြေတွေကိုသုံးချပြီးတိုးတက်မှုကိုဖန်တီးရရှိနိုင်တယ်အရာရာညံသောကာလရှင်းရနေမှာသိတ်တိထားညနေ336ကျော်မှပြန်ကောင်းလာမယ်ကိုယ့်ရဲ့နေရာထူးထူးခြားခြားကံကောင်းမယ်ထူးခြားတဲ့ကံခွေးတွေလည်းကျုံမယ်ခေါင်းစည်းခေါင်းလျှော်ပြည့်ရလည်းအင်မတန်ကောင်းသောအကျိုးကိုရလာနိုင်မယ်ဆယ်ရနေ့ရပိုင်ခွင့်တွေလက်ဝဲပြန်ရခြင်းနဲ့အလိုပြည့်စုံခြင်းကိုကျုံနိုင်တယ်ဒါပေမဲ့မတော်တဆနေကိုဂယူဆက်ရမယ်အနောက်တောင်ရောက်ကိုတည်သွားစရာနေဖြစ်တတ်တယ်မနေ့ကိုးနိုင်တဲ့စံတန်ခွဲကြသွားလာဂယူဆက်ရမယ်စတ္တယနေ့ကတော့အလုံးစုံကောင်းတယ်မိမိလိုလားချက်ကိုပြည့်စုံမယ်ချက်ချင်းဆုံးဖြတ်ရှေ့တို့လောကန်ကြီးအကျိုးပေးတဲ့ကာလဖြစ်တယ်စိတ်ကူးကောင်းတွေလည်းပေါ်နေမယ်စတ္တယနေ့ရံများမယ်တိုက်ခတ်များမယ်ပဋိပက္ခဖြစ်တတ်တယ်အသွာလာနေတိုင်းဂယူဆက်ရမယ်မတော်တဆနေလည်းဖြစ်တတ်တယ်အရှိရကုန်တည်သွားစရာရှိတတ်ပါလေမနေ့ခရနိုင်ခွဲနဲ့ကိုနိုင်ကြသွားလာကျူးဆက်ရမယ်ဆက်သောရနေ့ကလက်ပွင့်ခြင်းကံပွင့်ခြင်းအလိုပြည့်စုံခြင်းကိုကြုံမယ်ဆယ်လေးရနေ့ကရှင်ပြိုင်မှုမမြောင်မြင်မှုနဲ့ဘဝတိုးတက်ခြင်းရဲ့ကောင်းသောအကျိုးကျေးဇူးကိုဖန်တီးရရှိနိုင်တယ်ကြာသာပတိနေ့သောက်ချာနေ့အင်္ဂါနေ့မွေးသူတွေကောင်းချိုးပေးတယ်တနင်္လာနေ့ဗုဒ္ဓနေ့မွေးသူများကြောင့်စိတ်နှောင့်ရှက်လေးတွေရှိတတ်တယ်369ကနန်းကျိုးပေးတယ်အနီရောင်ချက်သွင်းရောင်ပန်းရောင်တို့ကိုသုံးပြီးတော့
အလိုရှိရာကိစ္စများဆောင်ရွက်ပါအနီရောင်ပန်းပွင့်ဖျားကတ်လူပြီးလိုရာဆုတောင်းမှာဆုတောင်းပြပါလိမ့်မယ်ကျေးဇူးတင်ပါတယ်ဂျာသပတိနေဝေသူအားလုံးမင်္ဂလာပါ2024ခုနှစ်ဇွန်လ10ရက်နေ့နေ့14ရက်နေ့အတွင်းမှာပြောင်းလဲခြင်းနဲ့တိုးတက်ခြင်းရှိမယ်လူမျိုးကွဲအကျိုးပေးမယ်မိကောင်းဆွေကောင်းထောက်ကူရမယ်စုပေါင်းလုပ်ငန်းအကျိုးပေးမယ်ရှင်းဆွဲနေထားနေပုံမြင့်တဲ့နေထားတစ်ခုကိုပြောင်းတိုးတက်ဝေကြီးပေးယူလမ်းကြောင်းတွေမှာပေါ်ပေါက်တဲ့ပြဿနာတွေဖြေရှင်းနိုင်မယ်ချက်ချင်းဆုံးဖြတ်ပြီးရှင်းတိုးလုပ်ကင်ခြင်းတို့ရဲ့ကောင်းသောအကျိုးနဲ့တိုးတက်မှုတွေရှိမယ်မိမိစန္ဒနဲ့လိုလားချက်တွေကိုရှင်းတိုးလုပ်၍ကောင်းသောနေထားနဲ့တည်လမ်းပေါ်ပေါက်မယ်မထင်မှတ်ပဲ UTV လုံးလိုက်တဲ့ကိစ္စတွေဟာထူးခြားတဲ့အပြောင်းအလဲတစ်တည်းရလာမယ်။အခက်အခဲတွေကိုဖြေရှင်းဖို့အတွက်အခါကောင်းကြာရောက်ပါတယ်။ငွေကြေးပုံမှန်နဲ့ပို့ပြီးဝင်မယ်။ရှေ့ရနေ့ကတော့ကောင်းသောနေ့ရတစ်ခုဖြစ်တယ်။ခက်ခဲတွေပြည့်လျောက်ဖြေရှင်းနိုင်တယ်။ဘဝတိုးတက်မယ်။ကိုယ့်ရနေ့မှာစီးပွားကလုပ်ငန်းကံတွေထူးခြားစွာကောင်းတဲ့ကောင်းစေကောင်းလျှော်ရွေးထူးကောင်းတဲ့နေ့အကျိုးပေးတဲ့သဘောဝါရှိတယ်။ဆယ်ရည်ရရန်တိုက်ခံများမယ်မတော်ဆန့်နေဖြစ်တတ်တယ်အနောက်တောင်ရောက်ကုန်တည်သွားစရာနေချီးမယ်မနေ့ကိုနိုင်တဲ့ဆယ်တန်ခွဲတွင်ခရုဆက်ရမယ်စတရည်နေရတော့အရေးပါတဲ့ဆုံးဖြတ်ချက်နဲ့ဘဝတွတ်တက်မှုတွေရမယ်ကံမြင့်ခြင်းတွတ်တက်ခြင်းကံခွင့်ရေးကိုရမယ်စတရည်နေရတော့ဝေချေးရပိုင်ခွင့်တွေလက်ဝဲပြရန်ခြင်းနဲ့စီးပွားကံကောင်းခြင်းတွေကိုကြုံမယ်အဲဒီနေ့မှာအရှိရောက်ကုန်တည်သွားစရာနေရှိမယ်မနေ့ခုနိုင်တဲ့ကိုနိုင်ခွဲတွင်သွားလာခရုဆက်ပါစသုံးရနေ့ကတော့မိကောင်းဆွေကောင်းထောက်ကူရခြင်းဘဝတိုးတက်ခြင်းကံရှိဝါမြင်မခြင်းတွေကြုံမယ်ထူးခြားသောကံတလန်းနဲ့အောင်မြင်မှုတွေကတော့ဆယ်လေးရနေ့မှာဆက်တိုက်ပေါ်ပေါက်လာမယ်ဝေကြီးကံလုပ်ငန်းကံဘဝရည်ရကံဖြားဖြားကောင်းသောဓမ္မိတ်နဲ့အကျိုးပေးတဲ့ကံခြင်းတွေကိုကြုံမယ်ကြာသာပတိနေ့ဗုဒ္ဓနေ့စနေနေ့ဝေးတဲ့သူတွေကိုကောင်းချိုးပေးလိမ့်မယ်တနည်းကတွေတင်းတင်းလာဝေးသူများကြောင့်စေနောင်ရှေဖြစ်မယ်တနည်းခုကနိုင်နေကြိုးပေးတယ်အစိမ်းရောင်အပြာရောင်မိခွန်ရောင်တို့ကိုသုံးပြီးအလို့ရှိရာကိစ္စဆောင်ရွက်နိုင်ပါတယ်အရေးကြောင်းနေရှိနိုင်ရင်မြောင်းရက်ကိုမျက်နှာမူသတိစားပြီးမှအင်္ဂါထွက်ပြီးအလို့ရှိရာတွေလုံရင်အောင်မြင်သွားနိုင်ပါတယ်ကျေးဇူးတင်ပါတယ်တောက်ချန်နေမွေးသူအားလုံးမင်္ဂလာပါ2024ဇွန်လ10ရက်ကနေ14ရက်နေ့အတောတွင်မှာရည်မှန်းချက်အောင်မြင်မယ်ရည်မှန်းလိုလားချက်သစ်တွေရည်ရွယ်ချက်သစ်တွေကိုဆောင်ရွက်ကောင်းထည့်ဖော်နိုင်တယ်ဝေးချေးကံကောင်းမယ်ခီးကိစ္စအစဉ်ပြေမယ်နေနေရာဆက်ဆံတဲ့ဝင်ကျင်ပြောင်းလဲရှိမယ်လူသစ်ဝင်ကျင်တွေနဲ့ဆက်ဆံရမယ်ပေါ်ပေါက်လာတဲ့ခြေနေသစ်တွေဟာဘဝတစ်ခုလုံးရဲ့ပြောင်းလဲဖြစ်ပေါ်နိုင်တယ်အရာဝင်းနဲ့ဆက်ဆက်တဲ့လုပ်တရားတွေကောင်းသောအကျိုးကျေးဇူးကိုရနိုင်မယ်ရှင်ရနေရာတော့ကိုယ့်အတွက်ထူးထူးခြားခြားကောင်းတဲ့ရက်ဖြစ်တယ်ဒီမှန်ထားသည့်တို့ကိုလက်တွေ့ကောင်းထည့်ဖော်နိုင်တယ်။ကိုယ့်ရည်ရည်ရပိုင်ခွင့်တွေလည်းဝယ်ပြန်လည်ရရှိအောင်ဆောင်ရွက်နိုင်တယ်။ဆယ်ရည်ရည်ငွေချေးကံလုပ်ငန်းကံစီးပွားကံအထူးတိုးတက်တယ်။မတော်တဆညီတို့ကယူဆရမယ်။အရှိတောင်ရကုန်တည်သွားစရာညရှိလိုက်တယ်။မနေ့ကိုနိုင်တဲ့ဇန်နဝါရီကျသတိထားမယ်။စတရည်ရည်ကတော့အရာရာစင်ပြေခြင်းကံကောင်းခြင်းနဲ့လိုရာပြည့်စုံခြင်းတွေရှိမယ်။တပြိုင်တည်းတစ်ခုလည်းမကတဲ့လူကိုလုံနိုင်လိမ့်မယ်။စတရည်ရည်မှာခစဉ်ကလျားနဲ့တိုက်ခတ်နေကြတဲ့ဖျက်ဆန်းရမယ်။စိန်နောက်ဆက်တည်ကြုံမယ်ပြီးမှလိုရာပြည့်စုံမယ်အရှိရကုန်တည်သွားစရာနေရှိတတ်တယ်မနေ့ခုနှစ်ခွဲနဲ့ခုနှစ်တွင်သွားလာတတိထားရမယ်ဆက်သုံးရနေ့ကတော့ရည်မှန်းချက်တွေထူးထူးခြားခြားအောင်မြင်ပြီးတော့တိုးတက်သွားတဲ့နေထားရှိမယ်အကြက်ကြက်လုံးကိုပြည့်လျောင်းဖြည့်ရှင်းပြီးလိုရာပြည့်စုံမယ်ဆယ်လေးရနေ့မှာငွေကြေးကိစ္စလုပ်ငန်းကိစ္စဘဝရည်ရကံဖျားဖျားကောင်းသောတန်လန်းနဲ့လိုပြည့်စုံခြင်းရှိမယ်ခရီးကံကောင်းမယ်အမျိုးသမီးမဲဆွေကြီးကတူထံမှာကုညီရရှိလိမ့်မယ်။တနင်္လာနေ့ငါနေ့ဗုဒ္ဓနေ့မွေးသူတွေနဲ့ဥပောက်လုပ်ကံမှုတွေရနေအကျိုးကောင်းရမယ်။တနင်္လာနေ့မွေးသူတွေကလက်ပွင့်မှုရဲ့နှစ်သာရအထွတ်ထိပ်ကိုကောင်းစေတယ်။စနေနေ့မွေးသူတွေကိုဒုက္ခပေးလိမ့်မယ်။ဇာတာပတိနေ့မွေးသူများနဲ့ပူးပေါင်းပြီးတော့လုပ်တဲ့ကိစ္စအတိုက်ခံလေးတွေနဲ့ကြုံတွေ့တတ်တယ်။ဇာနေ့မွေးသူတွေကတော့ပုံမှန်ကြိုးပေးပါတယ်။ပြင်သာကိုကနံကြိုးပေးတယ်။အဝါလေးမောရွှေရောင်တွေကိုယ့်အတွက်ကြိုးပေးတယ်အဝါရောင်ပန်းဝင်တပွင့်ဖျားတည်ပြီးလိုရာဆန္ဒပြုပါဆုတောင်းပြပါမယ်ကျေးဇူးတင်ပါတယ်စနေနေ့မွေးသူအားလုံးမင်္ဂလာပါ
2024ခုနှစ်ဇွန်လ10ရက်နေ့နေ့14ရက်နေ့အတွင်းကံကောင်းတဲ့လုံသမျှအစီအပြင်းနေတဲ့ငွေကြေးကံဥစ္စာကံတိုးပွားမယ်မြေမြခက်ခဲသောကိစ္စဖြစ်စေဒီကာလအတွင်းလုပ်ရင်ရှေ့တိုးဆောင်ရွက်အောင်မြင်မှုကိုကြောင်းမယ်မထင်မှတ်ဘဲအောင်မြင်ခြင်းပြိုရသူများစံဝင်ခြင်းအလုပ်ရွေးချက်အောင်မြင်ခြင်းကာလရှည်ကြာစူးစမ်းထားတဲ့ကိစ္စတို့ရဲ့ကောင်းသောအကျိုးဆက်ရရှိခြင်းကိုမလွဲကြုံပဲရှင်းရနေအရာရာဆင်ပြေတယ်အလုံးစုံကောင်းတယ်ကိုယ့်ရနေလက်ပွင့်ခြင်းကံပွင့်ခြင်းရှိမယ်အလိုပြည့်ခြင်းရှိမယ်ခေါင်းစေးခေါင်းလျှော်ပြုရင်အကျိုးရှိလိမ့်မယ်ဆယ်ရနေရံများမယ်တိုက်ခတ်များမယ်အငင်းပွားစရာနဲ့ပဋိပက္ခတွေရှိတယ်အနောက်တောင်ရက်ကရံပြဿနာတွေနဲ့ထိတဲ့တွေ့ရတတ်တယ်ကိုယ်နိုင်တဲ့ဆယ်နိုင်ခွဲတွင်သွာလာကျဆိုင်အန္တရာယ်ရှိတယ်စတ္တရနေ့ကတော့အလုံးစုံကောင်းခြင်းနဲ့စိတ်ချမ်းမြေ့ခြင်းကိုကြုံပြီးတော့မိကောင်းဆွေကောင်းထောက်ကူရမယ်စတ္တရနေ့မှာတခါအရှိရကုန်တည်သွားစံနေရှိတာသတိထားမယ်မနေ့9နိုင်ခွဲနဲ့9နိုင်တွင်အသွာလာသတိရှိရမယ်73ရက်နေ့ကတော့အကျံစီအောင်မြင်ခြင်းဘဝတိုးတက်ခြင်းရည်ရွယ်ချက်အောင်မြင်ခြင်းနဲ့ရပိုင်ခွင့်ပြန်လည်ရရှိခြင်းကိုကြုံမယ်74ရက်နေ့မှာတော့အရေးပါတဲ့ဆုံးဖြတ်ချက်ချမှတ်ခြင်းနဲ့ဘဝတိုးတက်ခြင်းတို့ရဲ့ကောင်းသောကျိုးဆက်ကိုရရှိသွားနိုင်ပါတယ်ကြာသပတိနေဗုဒ္ဓနေအင်္ဂါနေဝေသူတွေကောင်းကျိုးပေးပြီးတော့တင်းလာတောက်ချာနေဝေသူများကြောင့်စိန်တော်ရှိဖြစ်ပါတယ်သုံးခုကိုကနံကျိုးပေးတယ်အပြာရောင်နေရောင်ချက်သွေးရောင်သုံးပြီးအလို့ရှိရာကိစ္စများဆောင်ရွက်ပါအိမ်မှာရှိနေတဲ့ဖနက်အဟောင်းတရံဆွတ်ပြလိုက်ပါအញ្ញံကင်းရေးကောင်းခြင်းကံတွေရပါမယ်ကျေးဇူးတင်ပါတယ်